mingla ba aku chana di chana si ma di microwave paw no chef name ji myo sa chef brand ga ni bi do thwat de more a myet microwave oven liter 2 myo na chana si ma pisi yaw ba de so liter 2 myo ma ga raw tu a the liter ga raw di ma di poun san phit de tu a liter 20 shi ye no 20 liter shi ye tu thong mae mi thong mae wat ga wat 900 ba shi ba de wat 900 ba shi ye so raw mi thong ne wat ne de the ma le ba de ပြီးတော့ရင်လူကြီးလူငယ်မရွေးအသုံးပြုလို့ရအောင်သူကကလပ်ကဒစ်ဂျစ်တယ်မဟုတ်ဘူးသူကမန်နူရယ်ဒီပုံမှာကတော့ကျွန်တော်တို့ဒါဆိုရင်အပူနည်းနည်းလေးဒါဆိုရင်တော့ဒီဖရော့ဆိုတာကတော့ကျွန်တော်တို့အသားတွေကိုရေခဲဖြော်တာဒီဘက်ကတော့မီဒီယာလော့အပူချိန်ပုံများမယ်မီဒီယာပြီးရင်မီဒီယာဟိုက်ပြီးရင်ဟိုက်ဆိုပြီးတော့သူကစနစ်နှစ်လေး6မျိုးရှိရယ်နော်သူကကြိုက်တာကိုဆက်လက်လုပ်လို့ရတာပေါ့နော်ဒီအော
ခလုတ်ပိတ်ဖွင့်ခလုတ်အော်တကားပိတ်ဖွင့်ခလုတ်ဟာတကားပိတ်ဖွင့်ခလုတ်သူ့မီးသုံးမဲ့ဝက်ကလီတာ20လီတာရှိတယ်ဝက်က900ပဲရှိတယ်6 microwave level ရှိတယ် microwave level 6မျိုးနဲ့เนาะ1 2 3 4 5 6မျိုး microwave level 6မျိုးရှိတယ်ကျွန်တော်တို့ပြီးရင်တိုင်မာအနည်းများကိုမိနစ်30အထိကျွန်တော်တို့အသုံးပြုလို့ရတယ်ဒါတော့ကျွန်တော်တို့ microwave oven သဘောတရားကဟင်းနေတွင်းမယ်ကျွန်တော်တို့ဟင်းနေလုံးချက်လို့ရမယ်သူကကင်တာတွေဖုတ်တာတွေသုံးတာမဟုတ်ဘူးပြီးခောက်ဆွဲပြုတ်မယ်ကျွန်တော်တို့ဟိုမှာရင်တွင်းဟိုချက်ချင်းလိုတာကိုထည့်ပြီးတော့တမနစ်အတွင်းရေနှင်းဖြစ်အောင်လုပ်မယ်ဒါတွေလောက်တာဖြစ်ပါတယ်เนาะဆိုတော့ तू อ่ะလီတာ2မျိုးနဲ့လာတယ်ဒါက20လီတာဒီဘက်က23လီတာ23လီတာကျတော့ तू อ่ะမီးသုံးတဲ့ဝက်ကကျွန်တော်တို့ဝက်900ဖြစ်သွားမယ်လီတာက23လီတာဖြစ်သွားမယ်ခုနမိုက်ခရိုဝေ့လော်ဗီအရော6 level ပဲเนาะ6မျိုးအသုံးပြုလို့ရမယ်မိမိကြိုက်တဲ့ဟာတွေကိုလည်းကျွန်တော်တို့အပူပွေးတာတွေဟင်းတွေးတာတွေလည်းအကုန်လုံးအသုံးပြုလို့ရမြင်အပြင်ကိုသူကအော်တို6မျိုးပေးထားတယ်ပီဇာရိဟီတို့ပစ်ကော့တို့နော်ပေါက်ပေါက်ဆုပ်ဆိုပိုတက်တိုရေ့စ်ဒါဘာဗရိတ်အစသည်ဖြင့်ပေါ့နော်6မျိုးပေးထားတယ်ပြီးတော့ဒီကောင်ကဒစ်ဂျစ်တယ်ဖြစ်သွားမယ်ဒီကောင်ကဒစ်ဂျစ်တယ်ဖြစ်သွားမယ်ဒီ23လီတာဒီဒစ်ဂျစ်တယ်မိုက်ခရိုဝေ့အာဗန်ရှက်အမျိုးအစားရဲ့ဈေးနှုန်းကယနေ့ပေါက်ဈေး13,650ရှိပါတယ်ဒီဘက်ကကျွန်တော်တို့မန်နူရယ်နဲ့ကျွန်တော်တို့20 liter microwave oven shed အမျိုးအစားကတော့ तू อ่ะဈေးနှုန်းက13,900 तू อ่ะရှိတယ်เนาะ13,900ဆိုတော့ဒီကောင်ကြီးရဲ့အနေအထားလေးကျွန်တော်တို့တစ်ချက်လောက်ကြည့်လိုက်ကြရအောင်ဒါကကျွန်တော်တို့ shed 20 liter အပြင်ထဲမှာဘာတွေပါသလဲဆိုရင်သူက menu ရေးထွက်သွားမယ်เนาะ microwave oven shed 20 liter သူကတ်လောက်ပါမယ်အော်ကုမ္ပဏီအမကန်ကပြပါမယ်ကုမ္ပဏီအမကန်က1 year ပါပါတယ်ခင်ဗျာတစ်နှစ်ပါပြီးမိုက်ခရိုဝေ့ဘန်ပါမယ်နော်ဖန်ပါပြီးလေဘုတ်တွေ360ပူပြီးပါမယ်ဒီအောက်မှာဒီလိုထည့်မယ်ဒီမှာသူ့မှာဖိုကနောက်လေး3ခုပါတယ်အချိုင်လေး3ခု ਨੇ အဲ့ဒါကဒီထဲထဲကိုကြည့်ပါခုနအချိုက်လေး3ခုနဲ့အတက်လေး3ခုကိုဒီကြားထဲမှာလာပြီးတော့ခွင်းချပေးရမှာဖြစ်ပါတယ်။ Okay အဲ့ဒါလေးကိုကျွန်တော်တို့ထည့်လိုက်မယ်။အော်ကျသွားပြီ။ကျသွားပြီဆိုရင်ကျွန်တော်တို့တစ်ခုခုကျွန်တော်တို့တည်ကြည့်မှာပေါ့နော်။ Okay ဒါဆိုရင်မိုက်ခရိုဝေ့မှာကျွန်တော်တို့ကရေအနည်းငယ်ထည့်ပြီးတော့သူ့ကိုကျွန်တော်အပူလေးဆန့်ကြည့်မှာဖြစ်ပါတယ်။တခုကျွန်တော်3ပေးစကားပြောချင်တာကတော့ microwave တွေကိုတွေ့သည်မြကော်ပကန်တွေမလမင်းပကန်တွေအဲ့ဒါတွေထည့်လို့မရဘူး microwave ကမှာအသုံးပြုလို့ရတဲ့ပကန်ကိုပဲဒီထဲမှာအထည့်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဥပမာခဲဘက်တွေထည့်တာပဲလုံးလုံးလုံးဝလုံးလို့မရအောင်เนาะဆိုတော့ဒီ20လီတာလေးရဲ့အသုံးပြုပုံကလွယ်ကူတယ်အပူချိန်အနည်းဆုံးလေးဒီဥစ္စာကဒါ difference ဆိုတာကရေခဲတစ်တာတွေကအသားတွေကိုဖြော်ချတဲ့စနစ်ပါဒါကတော့media low ဆိုတာအပူချိန်ကြီးနည်းနည်းနည်းမယ် media ကျွန်တော်တို့အပူချိန်နည်းနည်းပုံများလာမယ် media height ပုံများလာမယ် height ဆိုရင်ပုံများမယ်ဒါအပူချိန်ပုံများတာကိုပြချင်းဖြစ်ပါတယ်အပူချိန်လည်းပဲပေါ့နော်အခုကျွန်တော်ကကဲဒီ media လောက်နဲ့ကျွန်တော်အသုံးပြုမယ်ပြီးရင် second 10 minute လောက်ပေါ့အထဲထဲမှာဆိုရင်အလုံးလုံးနေပြီဆိုရင်သူကမီးအလင်းရောင်လေးမြင်နေရတယ်အထဲထဲမှာတေချာတော့ချိန်ကြီးလို့ရှိရင်ကျွန်တော်တို့
ထဲရခွက်ကလေးကလင်းနေတာကိုကျွန်တော်တို့တွေ့ရလိမ့်မယ်ထဲရခွက်ကလေးလင်းနေတာကိုတွေ့ရလိမ့်မယ်ဒါခုနကျွန်တော်ထည့်ထားတဲ့ရေကိုကျွန်တော်တက်မိနစ်ပြီးထားတယ်အချိန်အချိန်တက်မိနစ်ပြီးထားတယ်အဲ့တက်မိနစ်မှာသူကရေနွေးလို့ကြွတ်ကြွဆူလာလိမ့်မယ်ခင်ဗျဒါကတော့မိုက်ခရိုဝေ့ရဲ့ကောင်းတဲ့အချက်တွေပါအခုကျွန်တော်စမ်းကြတာကတော့20လီတာအမျိုးအစားရှက်ဖြစ်ပါတယ်အမကန်ဝမ်းနီးရပါမယ် ကျွန်တော်ရင်းနှီးငွေထွက်နေပြီနော်ခုလို့ရင်းနှီးငွေထွက်နေပြီโอเคဒါဆိုတော့ပူသွားပြီလေဒါကတော့ကျွန်တော်တို့ရှက်20လီတာမန်နူရဲ့ကျွန်တော်တို့မိုက်ခရိုဝေ့အော်ဗန်ဖြစ်ပါတယ်ဈေးနှုန်းက 哦，热嘞嘞，没热嘞嘞，没热。啊，对，热嘞，冻里头，特别热的地方。那所以，阿姑讲，台北个，第23L的digital，阿姑讲，咱们拍的，都要是冷冻包咯，特定超高温，阿东西包嘞。都阿罗digital，拍多少没？都阿23L的，拍多少？你讲，冻里头，不急多包嘞，再来，你那不急多包没？阿麦讲嘞，都要温热包没？卡拉包没？ ဒီထဲလေးကိုဒီကျွန်တော်တို့သူ့မှာအော်ရီဂျင်နယ်ပါတဲ့ဒီပလေးတင်းအခန်းကိုထည့်မယ်ဆိုရင်ခုနကဒီအချိုက်လေးတွေအထူးကိူးဆက်ပြီးပါအချိုက်လေးကကျွန်တော်တို့တစ်ချော်နေရဆိုလို့ရှိရင်လဲမှာမဟုတ်ဘူးเนาะပကံကလဲမှာမဟုတ်โอเคဒီထဲမှာထည့်လိုက်ပြီဆိုတော့ကျွန်တော်စကန့်30လောက်ပဲကျွန်တော်အသုံးပြုမယ်ဆိုရင်3 0 ထဲမှာကျွန်တော်ခွက်လဲနေပြီသူကတော့ဒီဂျစ်တယ်ဆိုတဲ့ခါကျတော့နံပါတ်ရိုက်ထိုက်လိုက်အောင်မယ်ထဲမှာပီဇာဆိုရင်ပီဇာတန်းထိုက်လိုက်အောင်မယ်ပြန်ပြီးတွေးခြင်းတယ်ဆိုရင်ရီဟီထိုက်လိုက်အောင်မယ်နော်သူကဘာမှခက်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 လည်းမရှိဘူးဒါလည်းလူကြီးလူငယ်မရွေးအသုံးပြုတတ်ပါတယ်โอเคဒါဆိုပြီးသွားပြီ စက္ကန့်30လောက်တာနဲ့ခုနရေရခုနလိုမျိုးပဲအေးအခုကနေထွက်နေပြီညင်ရလားမသိဘူးโอเคအဲ့တော့ကျွန်တော်တို့ဒီရှက်ကိုမှာကျင်နေဆိုလို့ရှိရင်တော့ကျွန်တော်တို့မိုက်ခရိုဝေ့အော်ဗန်ဒီဘက်ကတော့20လီတာဒီဘက်က23လီတာ23လီတာဒစ်ဂျစ်တယ်20လီတာကမန်နူရယ်ဖြစ်ပါတယ်ဆိုတော့နှစ်မျိုးလုံးကတော့လူကြီးသူငယ်မရွေးအကုန်လုံးအသုံးပြုတတ်တဲ့ ဖန်ရှင်မျိုးတွေဖြစ်ပါတယ်ဒါကတော့ကင်နာတွေဖုတ်တာတွေအသုံးပြုလို့မရဘူးသူကဟင်းတွေးမယ်ခင်းတွေပေါင်းချက်မယ်ခောက်ဆွဲပြုတ်မယ်